မင်္ဂလာပါရှင်ဒီ Alex ရဲ့ blog ကနေပြန်ကြိုဆိုလိုက်ပါတယ်ဒီတစ်ခါ Alex ကတော့ဒီထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိနေတာဖြစ်ပါတယ်အခုဘယ်နေရာမှာသွားရင်လဲဆိုတော့ဒီ New Hoop ပေါ့နော်ထိုင်းလို New Hoop လို့ခေါ်တယ်ဒီ Night Market တနေရာကိုသွားနေတာဖြစ်ပါတယ်Alex တို့ရောက်နေတဲ့အချိန်ကတော့ညနေဆောင်9နာရီလောက်ဖြစ်ပါတယ်ဆိုတော့ဒီမှာမြင်တွေ့နေရတဲ့အတိုင်းပါပဲလူတွေလည်းအများကြီးပဲဒီစေတဲမှာဆိုလို့ရှိရင်လည်းစုံလင်တဲ့ပြည်သူပလန်တွေလည်းရမယ်စားတောက်တွေလည်းရမယ်ပြီးလို့ရှိရင်ဒီအင်ဂျီဖနက်လူတုပ်ကိုပြည်စီတွေအများကြီးရှိနေတာကိုလည်းမြင်တွေ့ရမှာပါကူဒီနေရာတော့ဒီအစားအသောက်တန်းဖြစ်ပါတယ်ဆိုတော့အကင်တွေအေးတွေအတုပ်တွေဝါမျိုးစုံပါပဲเนาะ